မတို့ရောင်စုံအမုတ်ကလေးတွေလင်းချေပို့ပေးတယ်နောက်ပြီးတော့ခြေထဲမှာရောင်ကလေးတွေထည့်ပြီးတော့ခြေဖြန်းပေးတယ်နောက်ပြီးတော့ခက်ကာလာနဲ့ပျော်ညီစွာရှိမဲ့အကလေးတွေအဆိုးလေးတွေအကြီးလေးတွေပေါ့မြူးမြူးကြွကြွလေးနဲ့ဖြစ်အောင်ပျော်ပျော်ရွှင်ရွှင်နဲ့ဖြစ်အောင်ဆိုတော့ဒိတ်ဂီတာလည်းစီစဉ်ထားပေးတာရှိပါတယ်ရှင်နောက်ပြီးတော့ကျမတို့လည်းဒီမှာခြေတန့်ကလေးတွေပေးတယ်နောက်မှာကောင်တာတွေနဲ့အများကြီးဖွင့်ထားတာတွေလည်းရှိတယ်အဲဒီမှာဝယ်စားလို့လည်းရတယ်ပေါ့နော်အလားတူလေးတွေလို့စောင့်ပေးထားပါတယ်ရှင်ဟုတ်နော်ကိုရဲ့တို့ပြောမှသူဟိန္ဒူပွဲပေါ့နော်ဟိန္ဒူပွဲဟိုဒီမှာပေါ့နော်ရပ်ပျော်တယ်ပေါ့ရပ်ကူရှီဖြစ်တယ်ပေါ့နော်ဟိုဒီနေ့တခါမှလာရဲ့ဆိုတော့ဘောလုံးကိုညီကိုတွေပေါ့ကိုပေါ့ဓမ္မတွေပျော်ပွဲတဲ့ပွဲပေါ့ဖြစ်တယ်ပေါ့နော်အဲ့လိုရင်ထဲမှာလည်းတော့ခံစားရတယ်ပျော်လဲပျော်ရှင်လူတယ်ပေါ့နော်ကိုယ်တည်းကြီးတဲ့လူကြတော့ခြေထောက်မှာထားပြီးတော့ပြောရတယ်ကိုယ်တည်း level တွေဆိုရင်တစ်ခုမှစုပ်ပြီးတော့ပြောမှာပြောရတယ်အဲ့တော့ဒီအရောင်တွေကကျတော့ညီတို့စိတ်တို့ပြားတို့ဒါတွေကကျတော့ကိုယ်တွေမှာပတ်ဖို့မျက်နှာတွေမှာတုပ်ဖို့ရောင်စုံဆိုတာရောင်စုံဘလောက်ပဲရောင်များများကျမတို့ဒီတစုတဝေးတယ်ကာလာအားလုံးရောဆက်လိုက်တဲ့ရောင်လေးထွက်တာဟုတ်တယ်မလားမျိုးစုံမျိုးဖြစ်သွားတယ်အပြာစုံအပြာဖြစ်သွားတယ်အမျိုးစုံဖြစ်ဘလောက်ရောင်များများတစုတဝေးတယ်ကျမတို့ဟင်းဒီမှာလည်းမျိုးနွယ်စုများများအဲ့ဒီမျိုးနွယ်စုများများတဲ့နေရာမှာဒီမျိုးနွယ်စုတွေအားလုံးစုပေါင်းပြီးတော့ဟင်းဒီဆိုတဲ့ဟုတ်ပါဘူးဒီတလုံးငယ်ရှိတယ်ဆိုတော့